Hello, အားလုံးဝေးမင်္ဂလာပါဖိုးမချန်ကနေကျေးဇူးပါတယ်ဆိုတော့ချန်ပီယံလိဂ်ရောင်းနှုန်း16ပြည့်ကျွန်တော်တို့က PSV နဲ့ဒေါ်မွန်ကစားရတယ်ပေါ့ဗျာဒီပွဲမှာတစ်ဖက်တစ်ကူးစီတည်ကြသွားတယ်ဒေါ်မွန်ရဲ့ဘက်ကကျွန်တော်20နဲ့5မိနစ်မှာဒန်နီယယ်မယ်လန်းတွင်ကိုနဲ့ဦးဆောင်နေပေါ့ဒါလူတီချောင်းက90နဲ့6မိနစ်မှာပင်နေရတယ်ဆိုတော့ဒီလိုမျိုးနဲ့1-1နဲ့သူတို့ပြီးသွားတယ်ပေါ့ကျွန်တော်
ဟိုဘာလို့လဲဆိုတော့လက်ရှိ PSV ကပြည်တွင်းမှာတအားကောင်းတဲ့နေရာမှာပါတယ်ဗျာအခုဒီပွဲကိုကျွန်တော်ကြည့်မယ်ဆိုရင်တော့ကျွန်တော်ဒီပွဲမှာတကယ်တကယ် quality ဘိုင်းရကွင်းထဲမှာတကယ်တကယ်ကစားတဲ့အနေထားရဆိုရင် PSV ရဲ့ဘက်ကအများကြီးအားသာတယ်ဗျာဒါပေမဲ့လို့ Dortmund ကတကယ်ပြောရင်ဒီနေ့မှာမင်း Rob ခံလဲရတာလို့ပြောလို့ရတယ်ဘာလို့လဲဆိုတော့ Dortmund ဒီထားပါတော့ဒီသူတို့ 1-0 နဲ့သူတို့နိုင်နေတယ် defensive team မှာလည်းအကုန်ဆင်ပြေတယ်ဒါတချို့လိုအပ်ချက်ရှိခဲ့တာတွေကလွဲလို့ရှိရင်တော်တော်လေးကောင်းနေတယ်မှာပါတယ်ပေါ့နော်အဲ့ပေးလိုက်ရတဲ့ penalty ကဘယ်လိုမှ penalty လို့ကျွန်တော်မထင်ဘူးဘယ်လိုမှ penalty လို့ကျွန်တော်မထင်ဘူးလုံးဝထိကိုမထိခဲ့တာဗျာဆိုတော့အဲ့ဒီ penalty twin ပြီးမှပဲတခြား camera angle ကနေပြန်ပြတာအဲ့ဒီ penalty မကန်ခင်တုန်းကဒါလူကြီးစစ်နေတဲ့အချိန်မှာ angle တစ်ခုခဲတာနေပြကျွန်တော်ဗျာဂိုးသမားရဲ့ angle ဘက်ကနေပြကျွန်တော်ပြတာဒါပဲဆိုတော့အဲ့ဒီနောက် penalty twin ပြီးသွားပြီပြန်ပြပြီဆိုမှဒီမတူညီတဲ့ angle ကနေပြန်ပြတာ Hammers ကတူပြီးတီးပြီးသားသူကနေသူလုံးဝမထိလိုက်ဘူးဆိုတာတော့လက်ရှိအဲ့ penalty twin ပြီးမှပြန်ပြတဲ့ဒီကင်မရာဘက်ချမ်းကနေပြမှဘယ်လိုမှထိခဲ့ခြင်းမရှိဘူးဆိုတာကျွန်တော်ကောင်းကောင်းတွေ့ရတာဗျာဓာတ်ကိုပဲမရဘူး penalty ပေးလိုက်တယ်ဗောဗျာဂိုးသွင်းသွားတယ်ဗျာပြီးမှအဲ့ဒီဘက်ချမ်းကနေကျွန်တော်ပြတယ်ဗောဆိုတော့ Hammers ကသူ့ကိုယ်သူတီးလို့တော့မှသူ့ကစားသမားတွေကိုဒိုင်လူကြီးကိုတွားပြီးတော့ဖိအားပေးတာညင်းတာမျိုးတွေမလုပ်ဘူးဗျာဒါကြောင့်ကျွန်တော်လက်ရှိ Dortmund ကဒီပွဲမှာ PSV လောက်ဟိုမကောင်းခဲ့ဘူးဗျာတကယ်တမ်းပြောရင်ဒါပေမဲ့လို့PSP PSV လောက်လည်းထိရောက်မှုရှိအောင်မကစားနိုင်ခဲ့ပါဘူးတကယ်တကယ်တမ်းဆိုလို့ရှိရင်ဒါပေမဲ့လို့ပေါ့နော်ကျွန်တော်ဒီပွဲမှာသူတို့နိုင်တဲ့ပွဲ 1-0 နဲ့သူတို့ဒီနိုင်ရမယ့်ပွဲကမနိုင်ခဲ့ဘူးအဲကြောင့်ပေါ့နော်ဒီဒိုင်လူကြီးရဲ့ဆုံးဖြတ်ချက်အားနည်းသွားတာက Dortmund အတွက်အမှတ်ဆုံးရှုံးသွားတယ်နိုင်ပွဲပျောက်သွားတယ်လို့ကျွန်တော်ယူဆတယ်အဲဆိုတော့ဟို Dortmund ဘက်မှာဆိုလို့ရှိရင်တော့ဒီကျွန်တော်အကြိုက်ဆုံးကစားသမားကဒီကျွန်တော်တို့က Hammers ပဲပေါ့နော် Hammers ဒီနေ့ပွဲမှာတအားကောင်းနေပြအထူးသဖြင့်ဒီတော့မွန်ရဲ့နောက်တန်းမှာဒီ slotter back 2ပဲဖြစ်ဖြစ် nicholas su lee တို့နဲ့ပဲဖြစ်ဖြစ်တွဲကစားတဲ့အခါတိုင်းမှာ hammers ရဲ့ quality ကအမြဲတမ်းမြင်ရတယ်အသက်ကကြီးနေပြီဆရာသမားတွေအသက်ကကြီးနေပြီဒါပေမဲ့ slide tackle ကြီးကလုံးဝရှင်းရှင်းလင်းလင်းဖြစ်တော့မယ်လုံးဝတန့်ရှင်းတော့မယ်ဘာမှညစ်တယ်ပတ်တယ်ဆိုတာလည်းကျွန်တော်တို့မရှိဘူးဘယ်နေရာကနေ slide ထိုးရမလဲဆိုတော့ပြိုင်မဲ့ကစားမကို under ပေးတယ်ဆိုတာလည်းကျွန်တော်တို့မရှိဘူးလိုအပ်တဲ့ foul တွေလာသူကျူးလွန်ရင်ကျူးလွန်ရလိမ့်မယ်ဒါပေမဲ့လို့ဒီ plain ကစားနေတဲ့ပုံစံမှာ defend နေပိုင်းပဲဖြစ်ဖြစ်အော် BW ကစားဖို့အတွက်ပေါ့နော်ဒီ short pass တွေပဲဖြစ်ဖြစ်နေရာယူပုံတွေပဲဖြစ်ဖြစ် center back တယောက်တောင်မှပေါ့နော်လက်ရှိမှာတော်တော်ကောင်းတဲ့ quality သူ့မှာတွေ့နေရတော့အဲကြောင့်ဒီနောက်တန်း၄ယောက်စလုံးမှာဒီ Hammers နဲ့ပေါ့နော်ဒီ Madison တို့လောက်ပဲတော်တော်ကောင်းခဲ့တယ်လို့ကျွန်တော်ယူဆတယ်ကိုယ်လည်းမှာတော့အဲ့လောက်ထိမရှိဘူးပြတိလားဒီ Savisa ကော American ကောအဲ့လောက်ထိဘာမှလုံနေတာမရှိဘူး American တို့ဘာလို့ဆိုလို့ချင်းမစူးပေါ့နော်ကစားသွားတာကလည်းမြေခါတိုင်းပွဲတွေနဲ့ရှင်ကြည့်ရင်အလောက်ထိကျွန်တော်နေတဲ့ဒီဒူဒူကြကြပေါ်လာခဲ့တာမရှိဘူးဗျာဒီဒန်နီယယ်မဲလန်ကသူ့နဲ့ဒီလိုပဲတိုက်စင်မှာဖူခရက်နဲ့တောင်မန်ကဂျေဒန်ဆန်ညူကဘာမှလုပ်မရဘူးเนาะဒီမာကိုရိုက်စ်တို့ပါတို့ကမှကျွန်တော်တို့ဒီအချိတ်ဆက်တီနဲ့ဒီကစားတဲ့နေရာဒီမှာတောင်မန်ဒီမှာပဲဖြစ်ဖြစ်ဟက်စပေ့စ်ဒီမှာပဲဖြစ်ဖြစ်ပေါ့နော်ဒီဖိုင်နယ်သက်ဇုံမှာဆိုလို့ရှိရင်သူ့ရဲ့ impact ကတွေ့ရတယ်ဗျာအဲကြောင့်ဒေါ်မွန်ရဲ့ဘက်မှာကနောက်တန်းတွေကပဲတော်တော်ကျွန်တော်နေကောင်းသွားတယ်လို့ယူဆရတယ်ပေါ့နော် Hammers ကတော့ဒေါ်မွန်ရဲ့အကောင်းဆုံးကစားမလို့တော့ကျွန်တော်ပြောလို့ရတယ် Hammers နဲ့နောက်တန်းကဒီ Madison တို့ပါတို့ကတော်တော်လေးကောင်းနေတယ်မှာပါတယ်ပေါ့နော်ဒါပေမဲ့လို့သူတို့1-1နဲ့တည်ကျသွားတဲ့နိုင်ရမယ့်ပွဲပြဒီပွဲက 1-0 နဲ့တင်ပြီးသွားမယ့်ပွဲဘာလို့လဲဆိုတော့အဲ့ဒီအလုံးခွင့်ပြုလိုက်ရပြီးနောက်ပိုင်းမှာဘာအန်ဒီယေများတာမှမှအများကြီးသူတို့အနေနဲ့ဒီဟွာဖြစ်ခဲ့ရခြင်းခွင့်ပြုခဲ့ရခြင်းမှမရှိတာဒေါ်မွန်ကဒါကြောင့်ပေါ့နော်အဝေးကွင်းမှာလာပြီးတော့ဒီယာဒီတောက်လျှောက်ပြည်တွင်းကောင်းနေတဲ့PSV ကို11တေးခတ်နိုင်တာကတော့ round of 16ပထမကြော့နေတယ်မစူးဘုံဘက်ကယူဆတယ်သူတို့အိမ်ဝင်းမှာဆိုလို့ရှင်တော့သူတို့ဒီတက်ပူပြီးတော့လုံနိုင်မလားကျွန်တော်ကြည့်ရတော့မယ်ဆိုတော့ဒီပွဲမှာတောင်မှသူတို့ရလက်ကောင်းခဲ့တင်တာရလက်မကောင်းခဲ့ဘူးပေါ့နော်အိမ်ဝင်းမှာတော့သူတို့ရဲ့ chance အများကြီးရှိလိမ့်မယ်လို့ကျွန်တော်ထင်တယ်ဆိုတော့တစ်ဖက်က PSV ကိုကျွန်တော်ကြည့်ရင် PSV ကဗျာပြောဆိုတော့ကိုရတဲ့အခွင့်အရေးတွေကိုအသုံးမချနိုင်တဲ့အခါကိုခက်ခဲအောင်လုပ်သူလို့ဖြစ်နေပြီဒီပွဲမှာသူတို့ကြည့်လိုက်မယ်ဆိုလို့ရှင်တကယ်ကောင်းတဲ့ chance တွေရတယ်ကိုပေါ့တောင်မတည့်ဘူးဗျာကိုပေါ့ကမတည့်တာသူလူပတီကြောင့်တော့ဘာလို့ခေါင်းတိုက်တဲ့တချို့အလုံးတွေပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒီတောင်မန်ကနေပြီးတော့လူစာနူတို့အားထုတ်လို့ရလာတဲ့အရာတွေပဲဖြစ်ဖြစ်ဥပကဒီ
ဒီဘာကာယူဂိုတို့ပေါ့နော်တယောက်ချင်းကြော်ဖြတ်မှုတွေနဲ့လှမ်းကံကိုကျူးပန်းတာတွေပဲဖြစ်ဖြစ်ဆက်ပလီတွေကနေပြီးတော့အခွင့်အရေးဖန်တီးလာတာတွေပဲကျွန်တော်တို့ဖြစ်ဖြစ်ဒေါ့မော့ဘာဒီ PSV ဘက်မှာတကယ်ကောင်းတဲ့ chance တွေရတယ်ဂိုးတောင်ဂိုးရဖို့မပြောနဲ့ဂိုးကိုမတည့်တာဗျာဒေါ့မော့မှာဆိုလို့ရင်ကျွန်တော်တို့ကြည့်တပွဲလုံးမှာဂိုးပေါက်ကန်တာ၈ချိန်လောက်လာပဲကျွန်တော်တို့ရှိတာအဲ့ဒီတက်က၅ချိန်ဂိုးပေါက်တည့်တယ်လို့ပါလို့လာတာဗျာနော်ဒီက၅ချိန်ဂိုးပေါက်တည့်တယ်တွေပါလို့လာတာဒါပေမဲ့တစ်ဖက်က PSV မှာ14ချိန်လောက်ကန်တာတော့မှ၄ချိန်ပဲဂိုးပေါက်တည့်တယ်ကျွန်တော်မြင်ရတကယ်ကောင်းတဲ့ chance ကြီးတွေကကူပေါက်ကိုကျွန်တော်မတည့်တာဒါကြောင့်ဒီ PSV ရဲ့ဘက်ကပထမအကြော9နေရမယ့်အချိန်မျိုးမှာတည်တမတ်ရခဲ့တာတော့မှသူတို့အတွက်ကောင်းတဲ့ပုံစံဖြစ်နေတယ်ဟိုတကယ်သူတို့ကတကယ်လည်းဒီပွဲကိုကျွန်တော်ကြည့်ရင်ပို့ပြီးတော့ဒီဘောနော်ဒီ war rate အရာပဲဖြစ်ဖြစ်ဒီ team play style ပဲဖြစ်ဖြစ်ဘောနော်ကျွန်တော်တို့ဒါပို့ပြီးတော့ကောင်းခဲ့တဲ့အသင်လို့ပြောလို့ရတယ်ဒါပေမဲ့ Dortmund ရဲ့ဘက်ကပို့ပြီးတော့ထိရောက်မှုရှိခဲ့တာနိုင်ရမယ့်ရလဒ်ကိုကျွန်တော်တို့ penalty မဟုတ်ဘဲနဲ့ပြေးလိုက်ရပြီးတော့ရှုံးခဲ့တာလို့ပြောလို့အသေးကြခဲ့တာလို့ပြောလို့ရတယ်။အဲတော့ကျွန်တော်တို့ကတော့ PSV အနေနဲ့အဲကောင်းခဲ့ပြီမလဲ။ဒီ9 day 9 day တဲ့ပွဲစီမှာနိုင်အောင်စွမ်းဆောင်နိုင်ခြင်းမရှိဘူးလို့ကျွန်တော်ယူဆတယ်။ Dortmund ကွင်းမှာဆိုလို့ရှိရင်တော့ PSV အတွက်အလောက်ထိလွယ်မှာမဟုတ်တော့ဘူး။ဒါပါကြောင့်လဲဆိုတော့ Dortmund မှာကအဲ့ဒီမှာဆိုလို့ရှိရင်ကိုးသမားဖြစ်တဲ့ကိုပေတို့ပါလို့ပြန်ပြီးတော့ကောင်းလာနိုင်မယ့်နေသား Nicolas Suli တို့ဒါနောက်တက်မှာပြန်ပြီးတော့ကောင်းလာနိုင်မယ့်နေသားဒီစူးလေတို့ပါတော့ကိုမျောလင်းနေတာမျောလင်းရတာဒီစလိုတာဘက်တို့ပါတော့မစိုးပါဘူးဒီဟမ်မင်းနဲ့ကစားတဲ့ခါမှာအဲဒါလေးမလို့ပဲဖက်နဲ့ဖောင်းနေပါလေလောက်တာတော့ရှိတာပေါ့ဗျာဒါပေမဲ့လို့နောက်တန်းမှာကဒီစူးလေကလည်းကောင်းပြီမဲ့လို့ပေါ့နော်ဒီစလိုတာဘက်တို့ပါတော့လည်းအဲ့လောက်ထိညံ့နေတဲ့နေမှာပါတယ်လို့တော့ကျွန်တော်မထင်ဘူးဆိုတော့ PSV အတွက်ဒေါ့မွန်ကွင်းကိုသွားကစားတဲ့အခါမှာတော်တော်ကြီးတော့ခဲရင်လိုက်မယ်လို့ကျွန်တော်ယူဆတယ်နော်ဆိုတော့ဒါကလက်ရှိမှာကျွန်တော် Round 16ရဲ့ပထမပွဲပေါ့ဗျာခဏနေလို့ချင်းကျွန်တော်တို့ကအင်တာမီလန်အသင်းရဲ့ဗီဒီယိုလေးမှာကျွန်တော်ပြန်တွေ့မယ်အဲ့ဒီဟာလေးကအဲ့ပွဲကတော်ကြီးလို့ကောင်းတယ်နော်ဆိုတော့ဒီကလို့ဒီနေရောဒီပွဲစဉ်ရဲ့ခြေစွမ်းနဲ့ပုံကစားဟန်နဲ့ပတ်သက်ပြီးတော့ဘလို့မြင်ကြလဲနှစ်ဖက်သင်းမှာ PSV အနေနဲ့ penalty ရခဲ့တဲ့နယ်လို့ညီကလို့ထင်ကြလားဒေါ့မွန်အနေနဲ့အနိုင်ရခဲ့တဲ့နယ်လို့ရောညီကလို့ထင်ကြလားဘယ်သင်းကပို့ပြီးတော့ကောင်းတဲ့ performance တွေပြသနိုင်ခဲ့တယ်လို့ယူဆကြတယ်ကွန်မန့်တွေမှာဆွေးနွေးကြပါဆိုတော့ကြည့်ကြည့်အားပေးတဲ့ညီကများအားလုံးကိုကျေးဇူးများဒီမှာနဲ့နောက်ဗီဒီယိုတွေမှာကျွန်တော်ပြန်ပြီးတော့တွေ့ပါမယ်အားလုံးကိုကျေးဇူးပါ